Hello, Minglaba. Kelly Pauno YouTube channel ka ni tino along ko nui thui soa chu so ba de. Dine ma sa le bi do chano ane ne sa au tau ko phap ja ma phip ba de. Loka ma lu de ya cha ma chen de, chan ta chen de, a te she chen de, ao min chen ja de. Da ba me sit da aya chi lai de ka ma lu te ya ma ne ya kai no ao min bi do. Ko se she ya kai no ao min mu ma ya shi bu so ra chano ane ne tui ya de. ဒီကျွန်တော်တို့ဖတ်လိုက်တဲ့စာအုပ်အနေနဲ့68ရာခိုင်နှုန်းကဘာဖြစ်လို့အောင်မြင်မှုမရတာလဲ1ရာခိုင်နှုန်းကဘာဖြစ်လို့အောင်မြင်ခြင်းရတာလဲဆိုတာကိုဖော်ပြမှာဖြစ်ပါတယ်။ကမ္ဘာပေါ်မှာကျွန်တော်တို့လူသားအနေနဲ့မွေးဖွားတဲ့အချိန်မှာဘာမှမပါဘဲနဲ့အဝတ်တောင်မပါဘဲနဲ့လူတိုင်းအတူတူမွေးဖွားလာတယ်။တည်တဲ့အခါမှာလည်းအတူတူပဲဒါပေမဲ့ကျွန်တော်တို့အသက်ရှင်တဲ့အခါမှာ1ရာခိုင်နှုန်းသောလူသားတွေအောင်မြင်ပြီးတော့68ရာခိုင်နှုန်းသောသူဟာမအောင်မြင်တယ်ဆိုတာဟာကျွန်တော်တို့မှာအခွင့်အရေးကိုစီရှိပြီးတော့ကျွန်တော်တို့အနေနဲ့ဘာကြောင့်အခွင့်အရေးကိုမယူနိုင်လဲဆိုတဲ့ပုံမှာမူတည်ပါတယ်။လောကမှာအောင်မြင်တဲ့လူတွေဘာကြောင့်အောင်မြင်လဲဆိုတာကိုကျွန်တော်တို့အနေနဲ့သူတို့ရဲ့အောင်မြင်ချက်အကြောင်းကိုရေးထားတဲ့ဘဝအတွေ့အကြုံစီးပွားရေးအတွေ့အကြုံနိုင်ငံရေးအတွေ့အကြုံအောင်မြင်ခြင်းကိုကျွန်တော်အနေနဲ့သူတို့အကြောင်းရေးထားတဲ့စာအုပ်ကိုတရက်နှစ်ရက်ဖတ်လိုက်တာနဲ့ကျွန်တော်အနေနဲ့သိနိုင်တယ်ပြီးတော့အတိအုံမကဘယ်လိုက်လျှောက်ခြင်းအားဖြင့်အထူးသဖြင့်လူငယ်လူရွယ်များအနေနဲ့သူတို့လိုပဲအောင်မြင်တဲ့အာကစားသမားအောင်မြင်တဲ့အမှုပညာရှင်အောင်မြင်တဲ့စီးပွားရေးသမားအောင်မြင်တဲ့နိုင်ငံရေးသမားဖြစ်နိုင်တယ်ဆိုတာတွေ့ရပါတယ်ကမ္ဘာပေါ်မှာအောင်မြင်တဲ့လူအထူးသဖြင့်မီလီယံနာတွေဘီလီယံနာတွေအားလုံးဟာစာမမှန်ဖတ်တဲ့လူတွေဆိုတာကျွန်တော်အနေနဲ့တွေ့ရတယ်။ဒါပေမဲ့ကမ္ဘာပေါ်မှာအမေရိကန်နိုင်ငံမှာလူ180စာဖတ်ပြီးတော့30စာမဖတ်ဘူး။တကမ္ဘာလုံးမှာလူ50ရာခိုင်နှုန်းဟာစာဖတ်ပြီးတော့50ရာခိုင်နှုန်းဟာစာမဖတ်ဘူးဆိုတာတွေ့ရတယ်။ကျွန်တော်မြန်မာပြည်မှာလည်းကျွန်တော်ရှိလိုက်တဲ့အခါမှာစစ်တမ်းတော့မရှိဘူးဒါပေမဲ့ကျွန်တော်မြန်မာပြည်မှာကြည့်လိုက်တဲ့အခါမှာကျွန်တော်လူမျိုးကြီး10မျိုးရှိတယ်မြန်မာလူမျိုးတွေကတော့เนาะစာပို့ဖတ်တယ်ဒါပေမဲ့ကျွန်တော်တိုင်းရင်းသားတွေကစာဖတ်အားနည်းတယ်ဆိုတာတွေ့ရဒီအတွက်ကြောင့်ကျွန်တော်ဒီနေ့အားပေးချင်တာကျွန်တော်အထူးသဖြင့်တိုင်းရင်းသူတိုင်းရင်းသားတွေအောင်မြင်ခြင်းစာများများဖတ်ပါလေ့လာပါပြီးတော့အောင်မြင်တဲ့လူတွေရဲ့ဒီအတွေ့အကြုံကိုကျွန်တော်အနေနဲ့လက်တွေ့အသုံးပြုပါဆိုပြီးတော့ကျွန်တော်အားပေးချင်တယ်မြန်မာစကားမှာအလိမ်မာစာမှာရှိသည်လို့ဖော်ပြထားပါတယ်ဒီအတွက်ကြောင့်ကျွန်တော်စာတကယ်ဖတ်ပြီးတော့အောင်မြင်ခြင်းရင်အင်မတန်မှကောင်းတဲ့ကဘာကျော်စာအုပ်ကောင်းတွေကိုဝယ်ပါဝယ်ပြီးတော့ကျွန်တော်အနေနဲ့ဖတ်ပါဖတ်တဲ့အခါမှာလေရိုးရိုးမဖတ်ဘဲနဲ့ကိုယ်စာအုပ်ဖြစ်တဲ့အတွက်ကြောင့်အရေးကြီးတဲ့နေရာကိုမြင်သားပါပြီးပြီ notebook တအုပ်ဝယ်ပြီးတော့notebook ထဲမှာမှတ်ထားပါပြီးတော့မှတ်ထားတဲ့ဒီ notebook ကိုလည်းပြန်လေ့လာပြီးတော့ကျွန်တော်လိုအပ်တဲ့နေရာမှာကျွန်တော်အပိစကားပြောတယ်ဖြစ်ဖြစ်တရားဟောတဲ့နေရာပါဖြစ်ဖြစ်ပြန်လဲအသုံးချယုံမကဘဲနဲ့အထူးသဖြင့်အောင်မြင်တဲ့လူတွေရဲ့အောင်မြင်မှုကိုကျွန်တော်လက်တွေ့အသုံးချဖို့ဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီလာမယ်ဒီကျွန်တော်ဖတ်ပြမယ်ခြုံချားမှဘုံဖြားတို့ဆိုတဲ့စာအုပ်တအုပ်လုံးဖတ်လိုက်တဲ့အခါမှာကျွန်တော်အနေနဲ့အတင်ကားစာယူနိုင်တဲ့ဥစ္စာဥပမာကျွန်တော်ချမ်းသာခြင်းနဲ့စီးပွားရေးလုပ်ခြင်းနဲ့ဆိုရင်ကျွန်တော်အနေနဲ့ချမ်းသာရမယ့်အချိန်ကိုမှတ်ရမယ်မှတ်ထားရမယ်လာမယ့်3နှစ်မှာလာလာမယ့်5နှစ်မှာလာပြီးတော့လာမယ့်3နှစ်မှာဆိုရင်လည်းချမ်းသာတယ်ဆိုုံမဟုတ်ဘဲနဲ့ကျွန်တော်3,000ချမ်းသာရမယ်လာမယ့်3နှစ်မှာလာမယ့်5နှစ်မှာ3,000ချမ်းသာရမယ်ဆိုပြီးတော့အချိန်ကိုလည်းတိတိကျကျစွဲရသလိုကျွန်တော်တို့ရဲ့ချမ်းသာမဲ့ငွေရေးချေးအရေးအတွက်ကိုလည်းတိတိကျကျကျွန်တော်အနေနဲ့ပန်းတိုင်ထားဖို့လိုအပ်တယ်ဆိုတာကျွန်တော်အတွင်းနဲ့တွေ့ရတယ်ဒီအတွက်ကြောင့်ကျွန်တော်တို့သူတေသနာကိုကြည့်တဲ့အခါမှာစာဖတ်တဲ့အခါမှာဘယ်လိုဖတ်ရမလဲဆိုတော့ကောင်းတဲ့စာအုပ်ကိုရွေးရမယ်ပြီးတော့စာအုပ်ကိုတခါတည်းဖတ်ယုံမကဘူးเนาะမှတ်စုယူယုံမကပဲနဲ့ဒီစာအုပ်ကို6ခါကနေ10ခါအထိဖတ်ပြီးတော့ကျွန်တော်တို့အထူးသဖြင့်တရားဟောဆရာတွေအကြောင်းဆရာတွေကျွန်တော်တို့အနေနဲ့ motivator တွေဆိုရင်ဒါကိုပြန်ပြီးတော့ဝေငှ
ပြီးတော့ဒါတွေကိုလက်တွေ့အသုံးချခြင်းအပြင်ကျွန်တော်တို့အောင်မြင်ခြင်းကိုပေးမှာဆိုတာတွေ့ရအဲ့တော့ကြောင့်ဒီချုံပြားမဘုံချုံချားမဘုံပြားတို့ဆိုတဲ့စာအုပ်ကိုဖတ်ခြင်းအပြင်ကဘာပေါ်မှာဒီအောင်မြင်မှုရတယ်လို့အများရှိတယ်ဆိုတာတွေ့ရဒီစာအုပ်ကိုကျွန်တော်ဝယ်တဲ့ချိန်ဟာ1965ခုနှစ်လောက်ဖြစ်တယ်ဒီအချိန်မှာကျွန်တော်ကျွန်တော်အနေနဲ့เนาะအထက်တန်းအကြောင်းတစ်ကြောင်းမှာကျွန်တော်အနေနဲ့ရေဂျစ်စတာနဲ့ရိုးရိုးအကြောင်းဆရာပဲရှိသေးတယ်ဒါပေမဲ့ဒီစာအုပ်ကိုဖတ်ခြင်းအားဖြင့်ကျွန်တော်အနေနဲ့ခရစ်ယာန်တရားဟောဆရာတယောက်ဖြစ်တယ်ခရစ်ယာန်ကျောင်းဆရာတယောက်ဖြစ်တယ်အထက်တန်းအကြောင်းရဲ့ကျောင်းဆရာကနေကျွန်တော်ဒီတရားဟောဆရာเนาะ district pastor အထက်တက်လာတဲ့အဲ့ဒီကနေ mission director ကနေ union education နဲ့ youth director ပြီး Myanmar Union ရဲ့ no executive secretary အထစ်ကျွန်တော်တိုးတက်တယ်ဒါဟာပါလဲဆိုတော့ဒီစာအုပ်ကိုဖတ်ခြင်းဖြစ်တယ်အဲ့အတွက်ကြောင့်ဒီနေ့ကျွန်တော်ဖတ်မဲ့စာအုပ်ရဲ့ခေါင်းစဉ်ကတော့ချုံကြားမဘုံဖြားသူဆိုပြီးတော့ဆရာကြီးဦးဖိန်မြင့်ဘာသာပြန်တယ်မူရင်းကတော့ Arthur L. William ရေးသားထားတယ် All you can do is all you can do but all you can do is enough ဆိုတာဖြစ်ပါတယ်ကျွန်တော်အနေနဲ့ အမှားစကားကိုဖတ်ပြမှာဖြစ်ပါတယ်လူဘဝဆိုတာတူတောင်းတယ်လို့ကျွန်တော်ပြောကြဒါပေမဲ့ကျွန်တော်တို့လူဘဝဆိုတာအသက်80အနှစ်80အနှစ်80ဆိုတာတူတော့မတူပါဘူးဒါပေမဲ့ဒီကာလကိုကျွန်တော်အနေနဲ့ထိရောက်စွာသုံးမယ်ဆိုရင်ဘာမှမဆိုဖြစ်နိုင်တယ်ဘဝမှာမိမြနှိမ်ပါပြီးတော့နှုံချတဲ့အခြေအနေမျိုးမှာစတင်နေဖြစ်စေ ยีมาเจชิยะเมญาญโญเมชิยะเมมะช่อต้อซวยลงละชิเมโซยินตะตะตะบัวอปีตะเฉิงมาอเมมาส่งไถ่ซงเนี่ยกูยะชิနိုင်ပါတယ်เตนโลยะชิตัวတဲ့ตูတွေလဲตะไม้ตะช่องมาอ่ำ่ญ่อมยะชิတယ်อัฐุอไถ่ดุยောက်ชิจะตูတွေရဲ့อัฐุปัตติเมียกูลั่นล้อจิเมโซยินชုံจ้ามะบုံဖြားတို့ตะตะ တက်နိုင်တဲ့လူတွေများပြားလအကြောင်းကျွန်တော်တို့တွေ့နိုင်ပါတယ်ဒီလိုတက်နိုင်လာခွင့်ဟာပါရမီထူးသူတချို့သာရရှိနိုင်တဲ့မဟာအခွင့်အရေးမဟုတ်ဘူးဘုံဖြားတို့တက်နိုင်တဲ့လေကားဟာအထူးပုဂ္ဂိုလ်များအတွက်တည်တံ့ကန့်တတ်ထားတဲ့လေကားမဟုတ်ဘူးလူတိုင်းတက်နိုင်တဲ့လေကားဖြစ်တယ်လူတိုင်းအတွက်ဖွင့်ထားတဲ့အခွင့်အရေးတကားသာဖြစ်တယ်ဆိုတာကျွန်တော်တို့ဒီစာအုပ်ဖတ်တဲ့အခါမှာတွေ့ရလိမ့်မယ
ရှိဖို့လိုအပ်ပါတယ်ရှေးဥစွာတင့်ကိုတင်တာမအနုမြတ်အတဘဝနဲ့မတင်းတင်နိုင်တဲ့စန္ဒရှိရမယ်တို့မဟုတ်ပြပြပြောင်းမြောက်တဲ့ဘဝတစ်ခုတည်ဆောက်မယ်ဆိုတဲ့ရည်မှန်းချက်ညံအမျိုးအမြင်နဲ့ဇွဲလုံးလရှိဖို့လိုအပ်ပါတယ်ရှေးဥစွာတင့်ကိုတင်တာမအနုမြတ်အတဘဝနဲ့မတင်းတင်နိုင်တဲ့စန္ဒရှိရမယ်တို့မဟုတ်ပြပြပြောင်းမြောက်တဲ့ဘဝတစ်ခုတည်ဆောက်မယ်ဆိုတဲ့ရည်မှန်းချက်
season miago, maso manito, zwe long lapje, ye she swam ye so accounted for yame. Did I loan nine yam, then her pogo to take out mocha pilama pite. Disa o muyenko ye tata de Arthur L. William. Tu ane ne ko dain ben chong jama bong piado ten nine de pogo to the upshit de. Tu te uti tate toaram ho bene, tu ne. Say to the world to Lu Amyago, but take dango, call sound to a keba there. Do a jump jingle go, General Gia out. Ata L. William, Mula Tang, Mulaga, a tet dan, jang, bologna, be at the outfit there. To allow ma to two chun there. Dabbe met. The allow ma to nisse yard at Muya. Dollar the town low where she there. Jama de chain, tamma de chain, ma piadana, machi boo dabbe. Mana majampit me, so yen, doka yau nine day. Tatami pinya ye to it. Me opa o mia sound shabu to it, to a jim, so yen.
two boa ha, yin lace apshet, Dane, kaye, the wet, the biama, two boa, lanchang, go, piang, le, bibo, William, sompia, like there. Do ye mula, sompia, checka, yo shende. We jet to it, do a boosam loaded. Boa the coot to de tombo, dabe. Tong goya connaissec on the coon at ma, William ha, mimi need to. But what she say, elo to shesang a ugo, see yong bido. Ate ama can comedy the coot, de town there. Tong goya shesay shit coon net. Set the net jareka ma, William ha, too charred, no, got age wait a tea. Billion not the opilla de. Tu low poor kind pet, ah long lolo, million na de pilla de. Tu company ma win ya woo bong low kanja to tama. Nese wing way dollar, think na ya she to uyeha, nga ya jode, sura tu yat. Mia lep ya like the low William, ao mien jibwa to achenha, bajang le. Ao mien yesan ya, the bote ya miago. Tu ye go pine a tu echo miane shinka, shinka. Say when sa at the boy, see say ye da tade, di sa oma pico twin name by de. Di sa oha at the look meow bait as a gam ya go jaya lame hobu, jima de a kek ke, aha and damia jama, tamia ao mia ao. Jo pancha de Jago jacket the mamia, zoena bene, lo ye can ye mea go. Acha do you boy, do me ya ma pit de, ten ha. Midi nebe ma au bwe kanya yi man ta ba de le. Si bwa yi lo ka go. Tu ye bo wa tai bwe se nwe au mien ya. Si mi bien a pshit. Ten ha ten bia ta de William ye. Maha biuha ni biuha miya ha. Ten a duet ten yue che ta de nebe ma. Au bwe kanya ni lan gao a chan yang gao miya so a pshit. Ti ti yao yao a tau gu biuwa le be. Tu alene biora de kudo shide, zoene be. Tu gado a swan gong so de sagago tonde. Tu mu yen sa o. Na me gado, ten a swan shita miata, ten lo nine bade. Dabe me, to a swan shita miata, lo laude, so da, tu sa oya na me pip bade. Ba lo laude le. A to a tato yao yan, lo laude, so lo chim pip bade, pachi ba. Being low jiba, do down do bawaku, jije, kana, on ten di sao name, bale me, di sao go, pat de lu, not on de lu, ah, long on your name, ba se. Jano ye, Kelly Pao no YouTube channel go, subscribe, low theta lu, de subscribe, low bedo, like, low theta lu, like, low bebo, jano, and down so bade, jesu de mare.